မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ April 10ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ပေါင်900ရှိရဲ့ဘုံကြီးတလုံးကိုစစ်ကောင်စီတပ်ကရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်ထဲမှာတဲချခဲ့ပါတယ်။မတ်လ1ရက်ထဲမှာပဲအမျိုးသမီး29ယောက်တေဆုံးပြီး59ယောက်ဖမ်းဆီးခံခဲ့ရတယ်လို့မြန်မာအမျိုးသမီးတပ်မက BWU ကထုတ်ပြန်ပါတယ်။သတင်းလွှာတွေထဲမှာတော့ရာသီဥတုပူပြင်းလာချိန်မှာမုံပြည်နယ်တလွာရေရှားပမှုတွေကဘလောက်ထိဆိုးရွားနေပါသလဲ။ရှမ်းပြည်နယ်တောင်ပိုင်းဖဲခုံမှာမတ်လကလေးကဖြစ်ပွားနေတဲ့တိုက်ပွဲတွေအခုချိန်ထိဘာလို့ပြင်းထန်နေရတာလဲဆိုတာနဲ့ရခိုင်ကနိုင်ငံရေးသမားတွေတက်ကြွလှုပ်ရှားသူတွေကိုစစ်ကောင်စီကဘလိုမျိုးနောက်ယောင်ခံနေပါသလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ရှမ်းပြည်တောင်ပိုင်းဖဲခုံမြို့နယ်တွင်းမှာပြီးခဲ့တဲ့ရက်ပိုင်းကစစ်ကောင်စီတပ်ကပေါင်900အလေးချိန်ရှိတဲ့ဘုံတလုံးကိုလေရင်ကနေဘုံကျဲတိုက်ခိုက်ခဲ့တယ်လို့မိုးပြည့်ပြည်သူ့ကာကွယ်ရေးတပ်တပ်ရင်းနဲ့ပြန်ကြားရေးတာဝန်ရှိသူတို့ကပြောပါတယ်ဖဲခုံမြို့နယ်နဲ့ပင်လောင်မြို့နယ်နဲ့စပ်ဖက်မှာစစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်နဲ့ဒီကနေ့ဒီချိန်ထိတိုက်ပွဲပြင်းထန်နေဆဲဖြစ်တယ်လို့စစ်ကောင်စီကလေကြောင်းတုံတိုက်ခိုက်နေတယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကပြောပါတယ်ထီထွေတိုက်ပွဲတွေမှာနှစ်ဖက်ကြဆုံမှုတွေရှိတယ်လို့စစ်ကောင်စီတပ်ကလက်နက်ကြီးပစ်ကူလေးချောင်းပစ်ကူတွေကိုစက်တက်အသုံးပြုနေတယ်လို့မိုးပြဲပြည်တရတပ်ရင်းနဲ့ပြန်ကြားရေးတာဝန်ရှိသူတို့ကပြောပါတယ်တိုက်ပွဲရရှိလာတာနဲ့အများစစ်ကောင်စီဖက်အင်အားဖြည့်တင်းမှုတွေလည်းရှိနေတယ်လို့ကာကွယ်ရေးတပ်ဖွဲ့တွေကဆိုပါတယ်ရှမ်းပြည်တောင်ပိုင်းစစ်ကောင်စီနဲ့ထီထွေတိုက်ပွဲတွေမှာဖဲခုံ PDF မိုးပြဲ PDF ဒီမော့ဆို PDF ပအိုးမျိုးတပ်ကာကွယ်ရေးတပ် PNDF KK KA KNDFSSRY နဲ့တခြားမဟာမိတ်ပူးပေါင်းတပ်တို့ပါဝင်တိုက်ခိုက်နေတယ်လို့သိရပါတယ်။နိုင်ငံတော်မှာပြီးခဲ့တဲ့မတ်လ1ရက်ထဲမှာပဲအမျိုးသမီး29ယောက်တေဆုံးပြီး58ယောက်ဖမ်းဆီးခံခဲ့ရတယ်လို့မြန်မာအမျိုးသမီးတပ်မက BWU က April 6ရက်နေ့မှာထုတ်ပြန်ပါတယ်။တေဆုံးတဲ့သူတွေထဲမှာတော့တော်လန်ရီအာကောင်နဲ့စကိုင်းတိုင်းက18ယောက်၊ချင်းပြည်နယ်က4ယောက်မခွေးတိုင်းက3ယောက်မွန်ပြည်နယ်က2ယောက်ရှမ်းပြည်နယ်နဲ့ကရင်ပြည်နယ်တို့မှာတော့တယောက်စီပါဝင်ပါတယ်ဖမ်းဆီးခံရတဲ့သူတွေထဲမှာတော့စကိုင်းတိုင်းက24ယောက်တနင်္သာရီတိုင်းက10ယောက်ရန်ကုန်တိုင်းမှာ10ယောက်အေရဝတီတိုင်းမှာ4ယောက်ကချင်ပြည်နယ်မှာ3ယောက်မကွေးတိုင်းမှာ3ယောက်ရှမ်းပြည်နယ်မန္တလေးတိုင်းနဲ့ပဲခူးတိုင်းတို့မှာတော့2ယောက်စီဖမ်းဆီးခံထားရတာဖြစ်ပါတယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းလိုက်တဲ့အချိန်ကနေအခုနှစ်မတ်လ31ရက်နေ့အထိအမျိုးသမီး460ကျော်သေဆုံးထားပြီးအမျိုးသမီး3000ကျော်ကတော့ဆက်လက်ဖမ်းဆီးခံထားရဆဲဖြစ်တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်မြန်မာအမျိုးသမီးသမဂ္ဂကတော့အခုထုတ်ပြန်ထားတဲ့အချက်လက်တွေဟာမြန်မာမျိုးသမီးတမကကတော့အခုထုတ်ပြန်ထားတဲ့အချက်လက်တွေဟာလွတ်လပ်တဲ့သတင်းမီဒီယာအဖွဲ့အစည်းတွေစီကနေကောက်ယူထားတဲ့အချက်လက်တွေဖြစ်ပြီးမြေပြင်မှာတော့ဒီထက်ပိုပြီးတော့များနိုင်တယ်လို့လည်းဆိုပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်လာရှိုးမြို့နယ်အတွင်းစစ်ကောင်စီစစ်ဆေးရေးကိတ်မှယင်ထင်းရဲတွေကငွေအစမတန်တောင်းခံမှုကြောင့်ခရီးသွားပြည်သူတွေအခက်အခဲကြုံတွေ့နေရတယ်လို့စုံစမ်းသိရှိရပါတယ်။အာနာသိမ်းမြောက်ပိုင်းလာရှိုးမြို့အဝင်ထွက်နယ်နမ်တူဖက်သွားတဲ့လမ်းမပေါ်မှာပြည်ထောင်စုလမ်းမပေါ်ဖြစ်တဲ့လာရှိုးသိမ်းညီကြာရေပူကိတ်နေရာတွေမှာမှတ်ပုံတင်တဲ့ယင်လိုင်းစင်တွေကိုအကြောင်းပြပြီးငွေကြေးတောင်းခံနေတာဖြစ်တယ်လို့ဒေသခံမျိုးသားတယောက်ကပြောပါတယ်။ငွေကြေးတောင်းခံတဲ့အခါမှာလည်းလူနဲ့ယင်ကိုကြည့်ပြီးတောင်းလေးရှိပြီးတော့တောင်းတလောက်မပေးရင်လဲယင်သိမ့်မယ်ဆိုပြီးချင်းချောက်လေးရှိတယ်လို့ဆိုပါတယ်စစ်တအနာသိမ့်လာတဲ့နှစ်ကျော်ကာလအတွင်းမှာရှမ်းပြည်တဝမ်းလုံးရှိပြည်ထောင်စုကာလမပေါ်မှာစစ်ကောင်စီတပ်ရဲ့စစ်စေးရိတ်ကိတ်ပိုများလာပြီးခရီးသွားပြည်သူတွေထံငွေကြေးတောင်းခံနေတာဖြစ်ပါတယ်
ပူတာအိုမျိုးနယ်လုံရှာရံနဲ့တန်ကြာကျေးရွာမှာ KIA PDF ဖူပေါင်းတပ်နဲ့စစ်ကောင်စီတပ်တို့အကြားနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်စစ်ကောင်စီတပ်ရင်139နဲ့138ဖူပေါင်းတပ်တွေဟာမနေ့ည9နာရီအချိန်လောက်မှာလုံရှာရံကျေးရွာကနေမြစ်ကျနားမျိုးဘက်ကိုဆင်းလာတဲ့အချိန်တန်ကြာကျေးရွာအနီးကလုံကာချောင်းအရောက်မှာတော့ KIA PDF ဖူပေါင်းတပ်ဖွဲ့တွေနဲ့ဆုံပြီးမိနစ်30လောက်အကြာနှစ်ဖက်ကြားတိုက်ပွဲပြင်းထန်ခဲ့တယ်လို့မြေပြင်အခြေအနေနဲ့နှီးဆက်ဒေသခံရဲသားတယောက်ကပြောပါရယ်တန်ကြာကျေးရွာနဲ့တိုက်ပွဲဖြစ်ပွားတဲ့နေရာဟာ6ဖာလုံလောက်ဝေးတာကြောင့်ရွာအတွင်းမှာထိခိုက်မှုမရှိဘူးလို့လည်းအဲ့ဒီဒေသခံကဆိုပါရယ်အဲ့ဒီစစ်ကြောင်းဟာမတ်လထဲမှာပဲလုံရှာရံကျေးရွာအတွင်းတက်ဆွဲနေထိုင်ခဲ့တဲ့စစ်ကြောင်းဖြစ်ပြီးအင်အား60လောက်ရှိတယ်လို့လည်းဆိုပါရယ်တိုက်ပွဲဖြစ်ပွားခဲ့တဲ့နေရာအနီးမှာတော့သွေးစွန်းတဲ့အရာတွေရှိနေတဲ့အတွက်ထိခိုက်မှုတွေရှိနိုင်ပြီးအသေးစိတ်အခြေအနေကိုတော့မသိရသေးဘူးလို့ဒေသခံတွေကပြောပြချက်တွေရသိရပါရယ်ပြီးခဲ့တဲ့မတ်လ18ရက်နေ့ကလည်းဖွန်ချန်းကျေးရွာကနေဆင်းလာတဲ့စစ်ကောင်စီတပ်သားတွေနဲ့ KIA PDF ပူးပေါင်းတပ်တို့အကြားလုံရှာရံကျေးရွာအနီးမှာနှစ်ကြိမ်တန်တိုင်းတိုက်ပွဲဖြစ်ပွားခဲ့ပါရယ်ဆက်ပြီးသတင်းလွှာတွေကိုတင်ဆက်သွားမှာပါနွေရတီပူပြင်းလာတာနဲ့အမြမွန်ပြည်နယ်တွေကမြို့နယ်အများစုမှာတော့တောက်သုံးရေရှားပါမှုပြဿနာနဲ့ရင်ဆိုင်နေကြရတယ်လို့ပြည်နယ်အတွင်းမှာရှိတဲ့ပြည်သူတွေကပြောပါတယ်အခြေအနေတွေကဘလောက်ထိဆိုးနေတယ်ဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကမီဒီယာစီကသတင်းပေးပို့ထားပါတယ်အခုနဲ့နွေရသိမ်းမှာပူပြင်းအားပုံများလာတဲ့အတွက်မွန်ပြည်နယ်ကမြို့နယ်အများစုမှာအရင်နှစ်ကထက်ရေရှားပါမှုပုံမှုဖြစ်ပေါ်လာတယ်လို့သိရပါဗျ။မလတတရားပတ်ကစပြီးမွန်ပြည်နယ်အတွင်းမြို့နယ်တတော်များများမှာရေရှားပါမှုတွေဖြစ်ပေါ်လာပြီးလက်ရှိမွန်ပြည်နယ်မြို့ပေါ်မှာကယ်ဆယ်ရေးအဖွဲ့တွေ၊ပြည်ထောင်အဖွဲ့တွေကတောက်သုံးရေစတင်လှူဒါန်းနေရပြီးဖြစ်တယ်လို့မွန်ပြည်နယ်မြို့ခံကိုစင်မိုးကဆိုပါတယ်ဒီနေ့မတူတာအခုကတော့ကျွန်တော်ကြည့်တာဒီကယ်ဆယ်ရေးအဖွဲ့တွေပေါ့နော်ဒီမှုကယ်ဆယ်ရေးအဖွဲ့တတော်များများအပေါ်လုံးကတော့ဟိုနေရာတိုင်းမှာရေးပြနေရတယ်ရေမောင်မြတ်ကရမောင်မြတ်ကမှုတော်ကရမှုတော်ကြောင့်တမျိုးတွေအပေါင်းပြီးတော့ပေါ့နော်တကယ်ညီရှာနေတာညာတွေပေါ့အပေါင်းဘက်မှာဆိုကြကျွန်တော်တို့အလတ်တော့ပါလို့ဒီလိုရှင်တော့ဒါရေတွေလုံးဝခံပါဘူးရေခံတဲ့ခါကျတော့တလုံးဝဆိုလို့ရှင်အလတ်ကလည်းအလကရာရေးအတူကန်တာပေါ့နော်ပုံကြောင်ရေရှာဆိုတော့လူကန်တဲ့ခါကျတော့ဒီကနေ့ပေါ်နေမှာတက်ဆွတ်ပြူရတာရှိတယ်မလျာမြို့ပေါ်ရက်ကွက်အများစုကိုအတိကရေဖြတ်ဝေပေးနေတဲ့ရွှေနဲ့တောင်ဆဲနဲ့ကင်းမွန်ချောင်းဆဲတွေမှာရေဆက်တင်ခန်းချောက်လာတာကြောင့်ရေပြက်လက်မှုတွေဖြစ်ပေါ်လာပါတယ်။အဲ့ဒီအပြင်ရခိုင်နယ်ကရေရှားပါမှုနဲ့တောက်တုံးရေအခက်ခဲပြဿနာကိုတကြံကာလပြီးမေလဆန်းမာတာကြုံတွေ့ခဲ့ရပြီးဒီနှစ်ကတော့စောစီစွာကြုံနေရတယ်လို့စိုက်မျိုးမျိုးရေပေးဝေရေအဖွဲ့အတော်ဝန်ရှိသူတူကဆိုပါတယ်။အခုတော့ရေတော့မနစ်ကလည်းဆိုင်တော့ဒါတော်တယ်လို့ပြောမှာပဲတောလပိုင်းအခုတောလပိုင်းကုန်ပြီပေါ့ဒီကိလေသာမဝင်တော့ဘူးပေါ့အခုတော့မျိုးတိမျိုးပေါ်ရက်ကွက်ဆိုတော့အဆန်မျိုးတိမှာတော့ရေပြက်ပြီပေါ့အာဟုတ်ကြာအဆန်ရက်ကွက်ပေါ့နော်ဟုတ်ကဲ့ကြာအမှန်တော့ရေပြက်လောက်သွားပြီပေါ့အမှန်တော့ရေတူရဲ့အလုပ်တော့လုပ်နေပြီပေါ့နော်စပြီတော့ရေလူတန်းတဲ့အဖွဲတွေကတော့အထူးကတောက်တုံးရေကိုဦးစားပေးလူတန်းနေတယ်လို့အိမ်သွင်းအသုံးပြုဖို့နဲ့ချက်ပြုတ်ဖို့အတွက်ကိုလည်းလူတန်းပေးနေတယ်လို့ပြောပါတယ်။မိုးလေဝသနဲ့ဆလဗေဒရဲ့ထုတ်ပြန်ချက်အရအခုနေ့နွေရသည်ဟာအန်နီယိုရာသီဥတုပုံမှုပြင်းထန်တဲ့အတွက်မိုးကောင်ရေရှားမှုပုံမှုဖြစ်ပေါ်လာနိုင်ပြီးရေရှားပါမှုအတွက်ကြိုတင်ပြင်ဆင်ဖို့ကိုလည်းထုတ်ပြန်ထားပါတယ်။လက်ရှိမွန်ပြည်နယ်အတွင်းကရေရှားပါမှုပြဿနာကိုလူမှုကယ်ဆယ်ရေးအဖွဲ့နဲ့ဒေသခံအလူရှင်တွေကအားကိုးနေရပြီးဌာနဆိုင်ရာကျေးလက်အဖွဲ့အစည်းတွေမှပါဝင်ဖြည့်ရှင်းပေးတာမျိုးမရှိသေးကြောင်းလည်းသိရပါဗျ။မွန်ပြည်နယ်အတွင်းမှာတော့မြို့နယ်အများစုမှာနှစ်စဉ်ရေပြက်လက်မှုတန်းခံရလေရှိပြီးအထူးသဖြင့်ရေသွင်းရေကန်တူးဖော်လို့မရတဲ့ပင်လယ်ကမ်းခြေနဲ့နီးစပ်တဲ့ကျေးရွာတွေမှာတောက်တုံရေပြက်လက်မှုကိုစိုးရွားစွာကြုံတွေ့ရလေရှိပါတယ်ရှင်။ရှမ်းပြည်နယ်ဖေခုံမြို့နယ်ပင်လောင်မြို့နယ်တွေမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေစေဖြစ်ပါတယ်မတ်လကစတင်ဖြစ်ပွားခဲ့တဲ့အဲ့ဒီတိုက်ပွဲတွေဟာဘာကြောင့်အခုချိန်ထိဆက်လက်ပြင်းထန်နေတာလဲဆိုတာကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သားစိုက်ဆိုင်လန်ကစူးစီးတင်ဆက်ထားပါတယ်ရှမ်းပြည်တောင်ကြီးခရိုင်ဖေခုံမြို့နယ်တောင်စလုံးကျေးရွာဘက်မှာစစ်ကောင်စီနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့တိုက်ပွဲဆက်လက်ပြင်းထန်နေပါတယ်
မလကစတင်ဖြစ်ပွားခဲ့တဲ့တိုက်ပွဲဟာအခုအချိန်ထိဖဲခုံမြို့နယ်နဲ့ပင်လောင်မြို့နယ်ထဲမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေလျက်ရှိပါတယ်ယခုဧပြီလကနေစတင်ပြီးတော့စစ်ကောင်စီကစစ်အင်အားတွေဖြစ်တင်းလာပြီးတော့တိုက်လေရင်တွေလည်းအတုံးပြူလာတာကြောင့်ပီတူနေအိမ်တွေလည်းပြတ်စီသွားတယ်လို့ပအိုးအမျိုးသားကာကွယ်ရေးအဖွဲ့ချုပ် PNDF KK ရဲ့ပဟိုနဲ့တည်င်းပြန်ကြားရေးတာဝန်ခံခွန်ဘွေဟုံးကအခုလိုပြောပါတယ်။ဟောအင်းစီနောင်းဖက်မှာတော့တိုက်ပွဲကြီးထနေပါတော့။ကျွန်တော်ကဟိုပကစားနေလေတောင်းနေလေသူတို့ဒီအင်အားတုံးနေပါတော့။ဟိုလက်မကြီးနေလေတိုင်းအင်အားတုံးနေပါတော့။ဟုတ်ကဲ့။ဟုတ်တယ်သူတို့ကတော့မင်းမင်းမင်းနဲ့ကနေစပြီးတက်ခွဲပြန်ပြင်းထန်တော့နော်။တောင်းစလုံးဖက်ကတဲ့နိုင်ဖက်တနိုင်ဝင်ပြီးတော့မှဖြစ်တယ်။ဖဲခုံမြို့နယ်တဲမှာရခိုးရပိုင်တိုက်ပွဲတွေပြင်းထန်လက်ရှိတာဟာစစ်ကောင်စီကစစ်ကြောင်းတွေထိုးစစ်ဆင်လာတာရှိတယ်လို့စစ်အင်အားတွေကိုပို့ပြီးဖြစ်တင်လာတာလည်းရှိနေပါတယ်။တားရွေပြင်လက်ရှိမှာခလာရ143ည149ဟာအင်အားဖြစ်တင်လာနေတယ်လို့ခွန်ဘွေဟုံးကဆက်ပြောပါတယ်။ဒီရတော့ဒါပါပေါ့နော်တိုက်လေရင်ပေါ့နော်ဒီကောင်စီချက်ကတော့ကျွန်တော်တို့အရင်တည်ထားတဲ့ဒီဟိုလေးလည်းပါမယ်ပေါ့နော်လက်ရှိတော့သူတို့ထက်ပြီးရင်အတူတော့ဒီသူတို့တက်ရင်တက်ခွဲတွေအားတဲ့ဟာလဲဆိုတော့လက်ရှိတော့ကျွန်တော်လည်းဟောကျွန်တော်ဒီစီပေဒီတိုင်းနဲ့ပတင်းမြင့်ရတော့ကျွန်တော်ထက်ကနေရထားတဲ့ဒီညလည်းဒီတော့ခလာရ140နေရာ200148လာ145လေးပေါ့နော်အဲ့ဒါဆက်ပြီးတော့ပြောလိုက်လို့ကျွန်တော်ကြားတယ်ပေါ့နော်အဲ့ဒါအဲ့တော့တတင်းကြီးမျိုးတော့ကျွန်တော်တို့စတိဟာတော့အတိပြုလို့မရသေးဘူးပေါ့နော်စစ်ကောင်စီနဲ့ဗီဒိုကာကွယ်ရေးတပ်ဖွဲ့တို့တိုက်ပွဲဖြစ်ပါမှုကြောင့်ဖဲခုံမြို့နယ်နဲ့ပင်လောင်းမြို့နယ်ဒေသခံတွေတတောင်းနီးပါးလောက်ထွက်ပြေးတိမ်းရှောင်နေရပါတယ်။ပြီးခဲ့တဲ့မတ်လ17ရက်နေ့ကလည်းစစ်ကောင်စီကနှစ်မြင့်ကျွရထဲမှာဝင်ရောက်စီးနင်းပစ်ခတ်ခဲ့တာကြောင့်အရက်သား19ဦးနဲ့တန်ကားတော်3ပါးတေဆုံးသွားခဲ့ပါတယ်။အလားတူလက်ရှိအချိန်ထိတိုက်ပွဲတွေဖြစ်ပွားမှုကြောင့်တော်ထဲမှာထွက်ပြေးတိမ်းရှောင်နေရတဲ့စစ်ပေးရှောင်တွေဟာစားဝတ်နေရေးအတွက်ခက်ခဲနေပါတယ်။ရခိုင်မှာနိုင်ငံရေးသမားတွေတက်ကြွလှုပ်ရှားသူတွေနဲ့သတင်းသမားတွေကိုစစ်ကောင်စီတပ်ကစောင့်ကြည့်ထောက်လှမ်းမှုတွေရှိလာနေတယ်လို့တက်ကြွလှုပ်ရှားသူတွေကပြောပါရယ်အပြည့်စုံကိုတော့နရင်ဂျရာသတင်းဌာနကအေးမြက်ခိုင်ကစူးစီးထားပါရယ်ရခိုင်ကနိုင်ငံရေးသမားတွေလူမျိုးရေးတက်ကြွလှုပ်ရှားသူတွေနဲ့သတင်းသမားတွေကိုစစ်ကောင်စီကအခုနောက်ပိုင်းမှာပြစ်မှတ်ထားစောင့်ကြည့်ထောက်လှမ်းမှုတွေရှိလာနေတယ်လို့ကိုယ်တိုင်စောင့်ကြည့်ထောက်လှမ်းခံနေရသူတွေကပြောပါရယ်အမည်မဖော်လိုသူပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်းတူကပုံမှန်နေထိုင်သွားလာမှုတွေကိုလိုက်စုံစမ်းတာနောက်ရောက်ခံတာတွေမကြာခဏခန်းစားနေရတယ်လို့ပြောပါရယ်။ဒါအပြင်နေအိမ်အနေဝန်းကျင်ကဒေသခံတွေစီမှာထောက်လှမ်းရေးတွေကစကားလာနိုင်တာတွေနဲ့မတိမတာတတိထားစောင့်ကြည့်မှုတွေကိုရင်ဆိုင်နေရတာဟာနှစ်လလောက်ရှိနေပြီဖြစ်တယ်လို့လည်းမန်အောင်မျိုးနေကလူမှုရေးလှုပ်ရှားသူတူကပြောပါရယ်။ကျွန်တော်တို့မတိမတာတမျိုးတတိစကားတမျိုးစောင့်ကြည့်တာတွေတော့ကျွန်နေရပါတယ်။နှစ်လလောက်တော့ရှိတော့တမန်လူမျိုးရေးလှုပ်ရှားသူတွေကအခုလိုလှုပ်လာတာကနိုင်ငံရေးလုံးနိုင်မှုဆိုတဲ့အမြင်နဲ့ဖြစ်မယ်လို့ကျွန်တော်ထင်တယ်။အလာဒူရခိုင်ပြည်ကျောင်းသားသမဂ္ဂကကျောင်းသားတရှုကိုလည်းစစ်ကောင်စီထောက်လှမ်းရေးတွေကခေါ်ယူတတိပီးပြောဆိုကခဲဝင်ကတိရေးထုတ်ခိုင်းတာမျိုးတွေလည်းရှိခဲ့တယ်လို့သူတို့နဲ့နှိဆက်သူတွေကပြောပေမဲ့အတိတော့မပြောနိုင်သေးပါဘူး။ဒါပေမဲ့ဒီကိစ္စနဲ့ပတ်သက်ပြီးရခိုင်ပြည်ကျောင်းသားသမဂ္ဂကိုနေဝင်ဆရာကဆက်သွယ်မေးမြန်းချိန်မှာဒီကိစ္စနဲ့ပတ်သက်ပြီးဖြေဆိုဖို့ညွှန်ဆိုထားပါတယ်။ရခိုင်ပြည်နယ်ကောင်စီရဲ့တည်င်းတွေကိုရေးသားဖော်ပြနေတဲ့ရခိုင်နေစဉ် Facebook page မှာဧပြီလ2ရက်နေ့ကရခိုင်ပြည်အတွင်းကမီဒီယာတွေကိုဖမ်းဆီးဖို့စောင့်ကြည့်နေပြီဖြစ်တယ်လို့ရေးသားထားပါတယ်။ရခိုင်တည်င်းဌာနတွေဟာရခိုင်ဒေသခံတွေလက်ရှိကြုံတွေ့ခံစားနေရတာတွေနဲ့စစ်ကောင်စီရဲ့လှုပ်ဆောင်ချက်တွေကိုအရှိကိုအရှိအတိုင်းဝေဖန်ထောက်ပြရေးသားတင်ပြမှုတွေအပေါ်မှာစစ်ကောင်စီဘက်ကအညိုအတည်ထားကအခုလိုချင်းချောက်ပြောဆိုလာတာဖြစ်တယ်လို့လည်းရခိုင်ကတည်င်းသမားတွေကပြောဆိုကြပါတယ်။ပြည်ထောင်စု2022ခုနှစ်တကြောပြန်တိုက်ပွဲမတိုင်မီကလည်းအခုလိုနိုင်ငံရေးလူမှုရေးသမားတွေမျိုးသားရေးတက်ကြွလှုပ်ရှားတဲ့ပရဟိတသမားတွေကိုစစ်ကောင်စီကစောင့်ကြည့်ပြီးဖမ်းဆီးတာမျိုးတွေဆက်တိုက်လှုပ်ဆောင်ခဲ့ပါတယ်။ဒီတစ်ချိန်မှာလည်းလာရောက်စစ်ဆေးဖမ်းဆီးတာမျိုးတွေရှိနေမှာကိုဆိုရင်လည်းအတွက်ကြောင့်တတိထားနေထိုင်နေကြရတယ်လို့ကာရကန်ရှင်နေကပြောဆိုကြပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။